American Yugoboye, be the yellow, they are in trouble again to be Joe Biden, Yugoboy, and I don't think I get to be like Bipibare. Let's see them not on a tranga. Yugoboy Yalan and Badalo, Muy and Simon Joe and Gabby May. Can I use the Muri, some of your BNR? Jimba, busy dog, American Bidons, Yugoboma, Mehmetama Muri, the child of Tandia Pisia, John Shin, Ari Matria, who so be, down when she do regale, the interview and Tai Pibare. Donald Trump ရဲ့ရှေ့နေတွေဟာ Pennsylvania ပြည်နယ်မှာအမှုရင်ဆိုင်မှုစီစဉ်နေတာတွေကိုနောက်ဆုတ်လက်ချောက်လိုက်ပြီးတဲ့နောက်ဒါဟာ Donald Trump အနေနဲ့ရွေးကောက်ပွဲရလဒ်ကိုလက်ခံသွားပြီးဆိုတဲ့သဘောဆောင်ကြောင်းနိုင်ငံတကာသတင်းမီဒီယာတွေကတုံ့တက်လိုက်ပါတယ်။တရားစီရင်ရေးဆိုင်ရာတာဝန်ရှိသူတွေဟာရွေးကောက်ပွဲရလဒ်အတွက် Donald Trump ဘက်ကဥပဒေကြောင်းအရအမှုရင်ဆိုင်မှုစတင်ကြိုးပမ်းစဉ်ကတည်းကခိုင်လုံတဲ့သက်သေအထောက်အထားတွေကိုတင်ပြဖို့လိုအပ်ကြောင်းသတိပေးခဲ့ပြီးအခုအချိန်အထိ Donald Trump ရဲ့ဆွဆွဲချက်တွေဟာစကားအဖြစ်ကလွဲလို့ဘာမှသက်သေတက်ကာရမပြနိုင်ကြောင်းဥပဒေရေးရာဝန်ထမ်းတအူးကအသိပေးသွားခဲ့ပါတယ်။ဂျိုးဘိုက်ဒန်ဟာ Republican ကြီးစိုးတဲ့နယ်မြေတွေဖြစ်တဲ့ Arizona, Georgia စတဲ့ပြည်နယ်တွေမှာပါမဲနိုင်ခဲ့ပြီးသမ္မတဖြစ်ဖို့လိုအပ်တဲ့ Electoral Vote အရေအတွက်290ကိုကျော်လွန်က306နေရာအထိရရှိသွားခဲ့ပါတယ်။ Donald Trump မှာ2016ခုနှစ် American ရွေးကောက်ပွဲမှာ Hillary Clinton ကိုအနိုင်ရခဲ့တုန်းက Electoral Vote အရေအတွက်306နေရာရရှိခဲ့ပြီးအခုဒီချိန်မှာတော့ Donald Trump ဟာ Electoral Vote အရေအတွက်232နေရာနဲ့ပဲကျင်းပလိုက်ရပါတယ်။ဂျော်ဂျီယာပြည်နယ်မှာဒီမိုကရက်တွေအနိုင်မရခဲ့တာကနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီးဖြစ်ပြီးသမ္မတဘီလ်ကလင်တန်အနိုင်ရရှိခဲ့တဲ့1992ခုနှစ်နောက်ပိုင်းကစလို့ပြီးခဲ့တဲ့2016ခုနှစ်အထိဂျော်ဂျီယာကရီပပ်ဘလီကန်ကိုအားပေးထောက်ခံတဲ့ပြည်နယ်အဖြစ်အခိုင်အမာရပ်တည်ခဲ့တာပဲဖြစ်ပါတယ်။သမ္မတဒေါ်နယ်ထရမ့်ဟာမဲယုံကိုလာပေးတဲ့မဲတွေကိုရေတွက်ချိန်မှာအပြတ်အသတ်အသာစီးရခဲ့ပေမဲ့စားတိုင်းမဲတွေကိုရေတွက်ပြီးစီးချိန်မှာတော့ဘိုင်ဒန်ကထရမ့်ကိုကြော်တက်အနိုင်ယူသွားခဲ့တာပဲဖြစ်ပါတယ်။ဘိုင်ဒန်ဟာမဲဆွယ်စည်းရုံးရေးကာလကလေးကကိုဗစ်အန္တရာယ်ကိုစိုးရိမ်ရတဲ့အတွက်သူ့ကိုထောက်ခံသူတွေအနေနဲ့စားတိုင်းမဲတွေသာပေးစီလိုတယ်လို့ပြောကြားစည်းရုံးခဲ့သူဖြစ်ပါတယ်။ဂျိုးဘိုင်ဒန်ဟာအမေရိကန်သမ္မတရာထူးကိုလာမယ့်2022ခုနှစ်ဇန်နဝါရီလ20ရက်နေ့မှာတရားဝင်လက်ခံရအောင်သွားမှာပဲဖြစ်ပါတယ်။ပထမဆုံးအဖြစ်သူစတင်ဆောင်ရွက်မယ့်လုပ်ငန်းစဉ်တွေကကိုဗစ်ကပ်ဘေးကာကွယ်ရေးနဲ့စီးပွားရေးနယ်လမ်းပြန်ထူရေးတွေဖြစ်တယ်လို့သမ္မတသစ်ဂျိုးဘိုင်ဒန်ကပြောကြားထားပါတယ်ခင်ဗျာ။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါဦးเนาะပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်